အိန္ဒိယမှာနိုဝင်ဘာ20ရက်နေ့အထိကိုဗစ်-19ကူးစက်သူကိုးသန်းကျော်လွန်လာပြီဖြစ်လို့ဆေးရုံတွေလည်းဝင်ပြီးလာနေပြီးသင်ကြိုင်းမြေတွေမှာလည်းနေရာလို့ရှားပါးလာပြီဖြစ်တယ်လို့သိရပါတယ်။ ကိုဗစ်-19ကရောဂါကိုကမ္ဘာပေါ်မှာဒုတိယအဆိုးရဆုံးခံစားနေရတဲ့အိန္ဒိယနိုင်ငံမှာတေဆုံးသူ33,000ထောင်ကျော်ရှိလာပြီဖြစ်လို့ကျန်းမာရေးဌာနရဲ့နောက်ဆုံးထုတ်ပြန်တဲ့စာရင်းတွေရသိရပါတယ်။တခွဲနမူနာစစ်ဆေးမှုအားရလာနေတာကြောင့်ကူးစက်သူအရေအတွက်မှာလည်းတရားဝင်ထုတ်ပြန်တဲ့အချက်အလက်များထက်မြန်မာနေနိုင်တယ်လို့သိရပါတယ်။အိန္ဒိယကအောက်တိုဘာလမှာနေဆင်ကူးစက်သူတေဦးရေရောကြမှု နေဆင်ကူးစက်သူအရေအတွက်မြန်မာမှုနဲ့ဆောင်းရာသီကိုရောက်ရှိလာပြီဖြစ်တဲ့အတွက်မြို့တွေလီမြို့တော်မှာရှိတဲ့လူဦးရေထက်က9သိန်းကျော်မှာ COVID-19 ကူးစက်ခံရပြီဖြစ်တယ်လို့သိရပါတယ်။ရောဂါကူးစက်မှုမြန်မာနေရာကြောင်းအများပြည်သူနဲ့တက်ဆိုင်တဲ့နေရာတွေမှာနှာခေါင်းဆေးမတက်ဘဲသွားလာနေသူတွေကိုအစိုးရကဒဏ်ငွေ40တိုးမြင့်ပေးဆောင်စီခဲ့ပါတယ်။ဒေလီမြို့ရှိအကြီးမားဆုံးတုတ်တန်တစ်ခုမှာတော့နေရာလုံးများရှားပါးလာပြီဖြစ်တယ်လို့သူဘရာစာတအူးဖြစ်တဲ့မိုဟာမက်ရှာမင်ကပြောပါတယ်။ ဗိုင်းရပ်စ်ဘောစာဘီကူးစက်တုံးကကျွန်တော်ထင်ခဲ့တာတရာကနေ200လောက်ပဲမြှုပ်ကြလိမ့်မယ်လို့ကျွန်တော်ထင်ခဲ့တာဒါပေမဲ့အခုအချိန်တွေကကျွန်တော်ထင်ထားတာတဲ့အစိုးဆုံးဘက်ကိုရောက်နေပြီနေရာလို့90ကနေ60လောက်ပဲရှိတော့တယ်အဲ့ဒါကုန်သွားရင်တော့ကျွန်တော်လည်းမပြောတတ်တော့ဘူးလို့မိုဟာမက်ရှာမင်ကပြောပါတယ်အိန္ဒိယကဗိုင်းရပ်စ်ကူးစက်မှုနှွေးကွေးသွားစေဖို့မက်ရှလာမှာကူးသန်းသွားလာမှုပိ